ပရိသတ်များအားလုံးကိုကျမတို့ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းအကြောင်းအရာတွေကတော့ပခုတ်ကူမှာစစ်တပ်ရဲ့စစ်ဆေးရေးဂိတ်နှစ်ခုဝင်ရောက်တိုက်ခိုက်မှုစစ်သားကိုဦးတည်ဆောင်ဆိုတဲ့သတင်းနေပြည်တော်ကောင်စီနယ်မြေပြည်မနာမြို့နယ်မှာစစ်ကောင်စီစစ်ဆေးရေးဂိတ်တိုက်ခိုက်ခံရဆိုတဲ့သတင်းအကြောင်းအရာနဲ့အတူနောက်ဆ
ဆိုလာစတရမနက်3:15မိနစ်ခန့်ကပခောက်ကုံမြို့နယ်ပန်းတိုင်ရွာရှိကျန်းဖတ်စစ်တပ်စစ်ဆေးရေးဂိတ်ကိုဝင်ရောက်စီနေတိုက်ခိုက်ခဲ့ရာစခန်းသိမ်းပိုင်9ချင်းရှိတော်လေကျန်းဖတ်စစ်တပ်ခုနှစ်ဦးနေရာမှာပွဲချင်းပြီးတည်ပြီးတရားရရှိတဲ့ကျန်းဖတ်စစ်တပ်နှစ်ဦးမှာဆေးရုံအရောက်သေဆုံးသွားခဲ့ကြောင်းသိရပါတယ်။ အလားတူဇွန်လ၁၇ရက်နေ့မနက်၃:၃၅မိနစ်ခန့်ကျောက်လီကကျေးရွာရှိပြည်သူတွေကိုမတရားခိတ်ကြေးကောင်းနေတဲ့ဂျမ်ဖတ်စစ်တပ်ဂိတ်ကိုဝေဟင်ကဒရုန်းနဲ့ပုံသီးကျဲချတိုက်ခိုက်ခဲ့ရာဂျမ်ဖတ်စစ်သားတအူဦးကောင်းထိမှန်ပြင်းထန်ဒဏ်ရာရရှိခဲ့ပြီးအခြားဂျမ်ဖတ်စစ်သားတွေထိခိုက်ဒဏ်ရာရရှိကာကရုတ်ကျင်းတွေအတွင်အော်ဟစ်ညီညွတ်နေကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကိုတ
ဖြစ်ပါတယ်။ဒီကနေ့ဒီနေ့ကတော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 ့ဒ
ဒီမနက်ပိုင်းတွားရောက်တိုက်ခိုက်ခဲ့ကြောင်းနေပြည်တော်ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေထံမှသိရပါသည်။ ဆိုလာစနေရနေ့မနက်9:00မှစကောနာရီအထိအချိန်နှစ်နာရီခန့်ကြာတိုက်ပွဲဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်။ဒီခိုင်မှုကတရုတ်ဘက်ကအထိနာသွားတဲ့ PDF ပူပေါင်းတပ်ဖွဲ့တွေဘက်ကအထိအခိုက်မရှိခဲ့ဘူး။လက်နက်တွေပါသိမ်းပြီးစုခွာနိုင်ခဲ့တယ်လို့နေပြည်တော် ပြည်ပုံဝေးဆိုဆိုပါရယ်ယမန်နေ့ကနေပြည်တော်ကောင်စီနယ်မြေအတွင်းတိုက်ခိုက်မှုဖြစ်ပွားခဲ့ပြီးရဲတချို့တေဆုံးမှုရှိကြောင်းသိရပါရယ်။2021ခုနှစ်အတွင်းတနင်္ဂနွေလတိုင်းတာနယ်စစ်ရေးအရှိန်မြင့်တက်လျက်ရှိပြီးစစ်ကောင်စီအဖွဲ့ဝင်အဓိကနေရာအတိုင်းချထားရနေပြည်တော်ကောင်စီနယ်မြေအတွင်းတိုက်ပွဲတွေတိုက်ခိုက်မှုတွေမကြာခဏဖြစ်ပွားလာခဲ့ခြင်းဖြစ်ကြောင်းလည်းသိရပါရယ်။နောက်ထပ်သတင်
ကျွန်တော်တို့ရဲ့ပြည်ထောင်စုကနေပြည်တော်ကနေပကိုရှုမလဟောင်းအတိုင်းတလာရဲ့အရေးစစ်ကြောင်းကိုစွန်စက်တရညနေ3:40မိနစ်ကယင်းမြောင်းချောင်းကလန်ဟောင်းနာမမိုင်းဆွဲခဲ့တာဖြစ်ပြီးနိုင်ဝဲကြတိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါတယ်။ ဂျိုဘင်ကောက်ပြောက်ကြတပ်ဖွဲ့တာဝန်ရှိသူကစစ်ကောင်စီဘက်ကအနည်းဆုံး၄ယောက်သေဆုံးနိုင်ပြီးဒဏ်ရာရရှိသူတွေရှိပါတယ်။တိုက်ပွဲမှာတိုက်ရင်တုံတောင်ရှိရာတစ်ခွဲကဂျိုဘင်ကောက်ဟီရိုပြောက်ကြတပ်ဖွဲ့အဖမ်းခံရတဲ့ရဲဘော်နှစ်ဦးကိုကယ်ထုတ်နိုင်ခဲ့ကြောင်းဆိုပါတယ်။နှစ်ဖက်တိုက်ပွဲမှာဂျိုဘင်ကောက်ပြည်သူကကွယ်ရေးတပ်ဖွဲ့ဝင်တွေအထိအခိုက်မရှိဆုတ်ခွ
ဒီတွေးစွာလာ၅ရက်မှစတင်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူမတော်လာရန်ကရနလီထုတ်ပြန်မွန်ပြည်နယ်မော်လမြိုင်မြို့နယ်မှာစတင်ပြီးတနင်္သာရီတိုင်းဖိမျိုးနယ်ကိုဆက်သွဲထားရီအမှတ်ရှိဟိုင်ဝေးလမ်းမကြီးတလျှောက်တော်လာမရှင်တွေစွာလာ၅ရက်နေ့မှစတင်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူမတော်လာကြရန်လိုင်းနာရန်ချက်လေးချက်ကိုကရင်မျိုးသားလူမျိုးရေးတမရော်ကရနလီအမှတ်၂၇ရက
ကျောင်းသားများကိုတက်ဖွဲ့ဝင်တွေနဲ့ရင်ပေါ်မှာအတူတကွစီနင်းခြင်းမပြုရန်စစ်ကောင်စီတက်ဖွဲ့ဝင်တွေနဲ့ရင်ပေါ်မှာအတူတကွစီနင်းခြင်းမပြုရန်စစ်ကောင်စီနဲ့ပတ်သက်တဲ့လူဖြစ်စေဖြစ်စေဖြစ်စေတင်ဆောင်ခြင်းမပြုကြရန်ကရနာလီတက်ဖွဲ့တွေစစ်ဆေးရန်ခေါ်ယူတဲ့အခါကြည်ပြူစွာစစ်ဆေးခံရရန်တခြားတော်လှန်ရေးတက်ဖွဲ့တွေစစ်ဆေးပါကလည်းကြည်ပြူစွာစစ်ဆေးခံရရန်ကရနာလီ
ဒီအတွက်တရားဝင်အသေးပေးတဲ့အနေနဲ့ပြည်သူလူထုကိုမြေတားရခန်းတဲ့အနေနဲ့ထုတ်ပြန်ခြင်းဖြစ်ပါသည်။စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူတူမတော်လာနေစွာကလည်းပြည်သူတွေရဲ့လုံခြုံရေးကြောင့်ပါလို့ကိုင်းရနာလေးတိုင်းရဲ့နှစ်ဆောက်ခွန်နေဆက်သူတို့ဆိုပါရီ။ ကယနာလေးတပ်ဖွဲ့ရဲ့အနေနဲ့မရှိလာမှာဒီတခြားထင်းချောက်လှောင်ရှားနေရဖြစ်တဲ့အတွက်ခရီးသွားပြည်သူတွေနေနာဆုံးရှုံးမှုမဖြစ်ရနဲ့စစ်ကောင်စီတပ်တွေခရီးသွားပြည်သူတွေအားအကာအကွယ်ယူပြီးသွားလာနေတဲ့အတွက်ယခုကဲ့သို့ထုတ်ပြန်ရခြင်းဖြစ်ကြောင်းသိရပါသည်။
မော်လမြမြို့နယ်ကဗိမျိုးနယ်ကိုဆက်သွဲထားတဲ့အမှတ်ရှိဝေးပြေလမ်းမကြီးတခြားမှာစစ်ကောင်စီရင်တန်းတွေမိုင်းဆွဲတိုက်ခိုက်ခံရခြင်း၊ကြားဖြတ်တိုက်ခိုက်ခံရခြင်းတွေမကြာခဏဖြစ်ပွားလေရှိပြီးနှစ်ဖက်တိုက်ခိုက်မှုတွေအတွင်းအရသာထိခိုက်မှုတွေရန်ဖန်ရန်ခါဖြစ်ပွားလေရှိကြောင်းဒေသခံတွေရဲ့ပြောဆိုချက်အရသိရှိရပါရဲ့ရှင်။ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့လဲချရှိSSPB တနင်္လာနေ့ကိုစောက်ပြီးတနင်္လာစကောင်းစီဘက်တောင်းဆိုလာရွှေစည်ရဲတင်မာနေတရုတ်ဘက်ကစာပြေရင်ခန့်စစ်အနေနဲ့ကျွန်တော်တို့ဘက်ကအတင်ပြင်ထားပြီးဖြစ်ပါတယ်SSPB အရရှိရှမ်းပြည်နယ်လွိုင်းလင်ခရိုင်လဲချမြို့နယ်ရှိရှမ်းပြည်တို့တပ်ရေးပါတီSSPB SSA ယာယီတက်စခန်းစေကိုကိုစောက်ခွာပေးရန်စကောင်းစီတပ်ကရခုလအတွင်းတတိပေးအကြောင်းကြားစာနှစ်ကြိမ်ပေးပ
ကျွန်တော်တို့ကိုလဲချပင်းလုံးမိုင်းနောင်လမ်းရဲတောင်ဘက်ကတိုက်ဆုပ်ပြီးပိုးစစ်ကောင်စီဘက်ကလက်မခံတဲ့အတွက်စစ်ရဲတပ်မှနေကြောင်းဆိုပါရီထို့ကြောင့်စစ်ကောင်စီဘက်ကထုတ်ဒေတာအတွင်းစစ်အင်အားရနဲ့ချီပြထားကြောင်းဖော်ပြထားပါရီ ဟုတ်တယ်ကျွန်တော်တို့ကိုလဲချပင်းလုံးမိုင်းနောင်လမ်းရဲတောင်ဘက်ကတိုက်ဆုပ်ပြီးပိုးစစ်ကောင်စီဘက်ကလက်မခံတဲ့အတွက်စစ်ရဲတပ်မှနေကြောင်းဆိုပါရီထို့ကြောင့်စစ်ကောင်စီဘက်ကထုတ်ဒေတာအတွင်းစစ်အင်အားရနဲ့ချီပြထားကြောင်းဖော်ပြထားပါရီ စစ်ကောင်စီဘက်ကတပ်ဆောက်ခိုင်းတဲ့လေချောင်မျိုးရဲ့တောင်ဘက်အရရှိSSPB-SSA ရဲ့ယာယီတပ်စခန်းစေကူကခိုလန်းတိုင်းစစ်ဌာနချုပ်လုံချောင်းရဲ့အတွက်အဓိကကြားရတဲ့နေရာဖြစ်တဲ့တဲ့သို့SSPB-SSA ဌာနချုပ်ရဲ့လုံချောင်းရဲ့အတွက်အဓိကကြားရတဲ့နေရာဖြစ်ပါတယ်။SSPB-SSA စစ်ကြောင်းတွေရောက်ရှိနေတဲ့ရှမ်းတောင်ဘက်မှာSSPB-SSA ဌာနချုပ်ရှိရာလမ်းကြောင်းကိုစစ်ကောင်စီအလွဲတကူအင်အားဖြည့်တင
ကိုကာလမြောက်ဖက်ရှိတက်ဆုပ်ပြီးရန်စကောင်းစီတတိပေးတောင်းဆိုခရာSSPB SSA ကတမဆုပ်ပေးနိုင်တဲ့အတွက်စကောင်းစီကအင်အား9000ကျော်နဲ့SSPB SSA တက်ရှိရာမိုင်းရှုံမြို့နဲ့တာဆန်ပူဟိုက်ပါ12မိုင်အ12ကနေမိုင်းနောင်မြို့နဲ့မြို့ဟောင်းအထိ3လနေပါစီမံအောင်ဖွင့်တိုက်ခိုက်ခဲ့ဖို့ကြောင့် SSPB ကထုတ်ပြန်ပါတယ်။2015ပြည်မှာစကောင်းစီကတောင်ကြီးလေချမိုင်းနောင်ဘက်ကစစ်ကြောင်းတစ်ကြောင်းနန်းဆန်ခိုလံဘက်ကတစ်ကြောင်းနဲ့ကာလီ ကိုဟိန်ဘက်ကခိုလံဘက်ကိုစစ်ကြောင်းတစ်ကြောင်းနဲ့SSPB SSA ဌာနချုပ်ရဲ့လုံခြုံရေးတပ်တွေကိုထိုးစစ်ဆင်ခဲ့ကြောင်းယခုမှ SSPB SSA ရဲ့ဌာနချုပ်ကိုချိန်ချောင်းနိုင်တဲ့စစ်ကောင်စီရဲ့ပင်မစစ်အင်အားဖြည့်လန်းကြောင်းတုံ့ကြောင်းကိုSSPB SSA ကထိန်းချုပ်လာခဲ့ခြင်းဖြစ်ကြောင်းသိပေးထားပါတယ်။ ချက်ခင်းကလည်းယခုကဲသို့စစ်ကောင်စီကတစ္ဆခမ်းများဖေရှားခိုင်းခြင်းစည်ရေးတင်မခြင်းSSPB ဌာနချုပ်နေမြေကိုတိုက်လေရင်ပြန်တန်းခြင်းတွေပြုလုပ်ခဲ့ပြီးစည်ရေးတင်မနေကြောင်းSSPB ကအသိပေးပါတယ်။ထို့သို့စည်ရေးတင်မမှုတွေဖြစ်ခဲ့ပြီးမကြာသေးမီကာလအတွင်းSSPB နဲ့စစ်ကောင်စီတပ်တို့တွဲဆောင်ဆွေးနွေးမှုတွေဖြစ်ပေါ်ခဲ့ကြောင်းကိုလည်းသိရှိရပါတယ်။ဟုတ်ကဲ့ပါဒီကနေ့ပရိသတ်တွေ